ကဲအခုကလေးများဆင်းတဲ့ငါးမျိုးကိုတော့ကောင်းကောင်းနားလည်သွားပြီအဲ့ဒီဆင်းတဲ့ငါးမျိုးကိုဒီတိုင်းထားလို့မရသေးဘူးသူကဆင်းပဲဆင်းနေမှရှိသေးတယ်အဲ့ဒီဆင်းပဲဆင်းတဲ့ဆရာတို့ဘာလို့ရမလဲ extension လုပ်မယ်အဲ့တော့ဆင်းပဲဆင်းတဲ့ကိုဘာနဲ့ပဲ extension လုပ်လို့ရတယ် phrase နဲ့ပဲလုပ်လို့ရတယ်ကဲအခုကလေးများ phrase ကိုလေ့လာကြစို့အဲ့တော့ phrase ကိုခုနဆရာအဓိပ္ပာယ်ပေးထားတယ် phrase ဆိုတာဘာတော့ a group ups လို့ဆရာပေးထားတယ်စကားလိုက်သုံးလုံးလို့ဆိုရင် phrase ဖြစ်ပါတယ်အဲ့တော့ phrase တွေဖတ်တဲ့အခါမှာစာမျက်နှာတစ်မျက်နှာမှာ phrase ပုံအမြောက်များမတွေ့နိုင်ဘူးလားအဲ့ဒီ phrase တွေဆရာတို့ဘယ်လိုလိုက်မှတ်မလဲ phrase တွေကဒီလိုပြန်ကျင့်တယ်ဘယ်လိုလိုက်မှတ်လဲဒါဆိုရင်အုပ်စုလေးတွေတူရခွဲပြီးမှတ်ရင်မကောင်းလားကဲဒါဆိုအဲ့ဒီအုပ်စုလေးတွေကိုဆရာတို့နာမည်ပေးဖို့မလိုဘူးလားဟုတ်ပြီအဲ့တော့နာမည်ပေးတဲ့အခါမှာဘယ်လိုပေးရမလဲစဉ်းစားအောင်အဲ့တော့ခုဒီမှာဆရာစာကြောင်းနှစ်ကြောင်းရေးပြပါမယ် a book is on the table အဲ့မှာ on the table တခုထွေးမယ်။ Now a book on the table is mine အဲ့မှာ on the table တခုထွေးမယ်။ကဲအဲ့စာကြောင်းတစ်ကြောင်းကလေးများဖတ်ပါ။ Book is on the table. ဟုတ်ပြီ။ပထမ a book is on the table မှာဒီမှာ on the table ဒုတိယလည်း on the table ဆို on the table တွေပုံတရံမတူလား။ပုံတရံတူတယ်မဲ့အဓိပ္ပာယ်တူမလား။မတူဘာဖြစ်လို့လဲ။နေရာမတူဒုပထမစာကြောင်းမှာဟဲ့ဒီ vacant နောက်မှာလိုက်နေတယ်နေရာကနောက်ဒုတိယစာကြောင်းမှာသူကရှေ့ကနောက်မှာလိုက်နေတယ်သူကတွေ့ရမှာနော်ကဲဒါဆိုလို့ရှိရင်ဟဲ့ဒီမှာဆိုရင်သူက a books is စာအုပ်တွေဖြစ်တယ်ဘယ်နားမှာလဲ on the table ဆိုတော့ on the table ကနေရာပြဖို့မလားနေရာပြနောက်တစ်ခါဟဲ့ဒီ on the table ဒီဘယ်လိုနဲ့ပဲဆိုင်လဲ van နဲ့ပဲဆိုင်တယ်ဒါဆိုရင် verb ကိုအထူးပြုတဲ့အတွက်သူဒီပါလဲ adverb ဖြစ်သွားပြီဒါတော့ပထမ on the table ကဒီ adverb နေရာမှာရှိတဲ့အတွက် verb phrase လို့ခေါ်မလားဒါပေါ့ဗျာ Edmund မှာရှိရင် Edward Free ပေါ့နော်ရန်ကုန်မှာနေရန်ကုန်သားပေါ့ဗျာအဲ့လိုနာမည်ပေးသလိုပေါ့ကဲဒါဆိုရင်အခုဒုတိယ on the table ကိုကြည့်အောင်ဟဲ့ on the table ဒီရှေ့ကနောင်းကိုအထူးမပြုလားနောင်းကိုအထူးပြုလဲဆိုရင် adjective ဖြစ်မသွားဘူးလားကဲဒါဆိုလို့ရှိရင်ဒုတိယ on the table ဘလို့နေရာရောက်နေလဲ adjective နေရာရောက်နေတယ်ဒါဆိုရင် adjective မှာရောက်နေတဲ့ phrase ကဘာ phrase လဲ adjective phrase ပေါ့အဲ့ဒါဆိုလို့ရှိရင်စာအုပ်တစ်မျက်နှာဖတ်ပြီးတော့ clean များဟာဘာ phrase လဲဆိုတော့ခွဲကြည့်ပြီးရင်ပိုကောင်းတာပေါ့တိုးတော့အချိန်များတဲ့အတွက်ဆရာပဲခွဲပေးပါမယ်အဲ့တော့ phrase တွေတူရစုမယ်ဆိုလို့ရှိရင်အုပ်စုသုံးခုပဲထွက်တယ်အဲ့ဒါပါတဲ့ဆိုရင် noun phraseadjective phrase adverb phrase အဲ့တော့စာကြောင်းတစ်ကြောင်းကိုခွဲလိုက်မယ်ဆိုအုပ်စုဘယ်နှခုထွက်လာလဲ၃ခု phrase တွေ၃ခုထွက်လာမယ်ဘာတွေလဲ noun phrase adjective phrase adverb phrase အဲ့ noun phrase adjective phrase adverb phrase ပုံတရံကြည့်ခေါ်လာနေရာကြည့်ခေါ်လာနေရာကြည့်ခေါ်တာဆို noun phrase ဘာကြောင့်ခေါ်တာလဲ adjective phrase ဘာကြောင့်ခေါ်တာလဲ adverb phrase ဘာကြောင့်ခေါ်တာလဲဒါဆိုရင်ဘယ်နှမှာ adjective ဘယ်နှမှာ adverb ဘယ်နှမှာ noun မှမသိဘဲနဲ့ဒါ verb phrase ပါလို့နာမည်တက်လို့ရမလားဒါဆိုရင်ဆရာတို့ noun ဘယ်နှမှာ noun ဘယ်နှမှာ adjective ဘယ်နှမှာ adverb လိုက်ရှာဖို့မလိုဘူးလားဒါဆိုဘယ်နှမှာ adjective ဘယ်နှမှာ noun ဘယ်နှမှာ adverb ကိုဘယ်မှာသွားရှာမလဲဆင်းနေမှာရှာမယ်အဲ့တော့ဆင်းနေမှာရှာမယ်ဆိုတော့ဆင်းနေဘယ်နှကြောင်းကလေးများလေးလာထားလဲအဲ့တော့မှာအခြေခံကြာဆုံးစာဆင်းနေပါတယ်တော့အဲ့တော့ subject verb နဲ့မလုံလောက်ရင်ဘာတွေထည့်တာလဲ complement ကို object ကိုထည့်တယ်အဲ့တော့ subject verb complement object အကုန်ပါလိုက်တဲ့စာကြောင်းတွေ့လိုက်လားဆင်းနေ number ဘယ်လောက်လဲ5အဲ့ဒီဆင်းနေ number 5ကိုလေးလိုက်ရင်1 2 3 4ကိုပြန်လေးလာစရာလိုသေးလားဒါဆိုရင်ဆင်းနေ number 5လေးလိုက်ရင်1 2 3 4ကိုပြန်မချုံငုံမိဘူးလားကဲဒါဆိုရင်ဆရာတို့ဆင်းနေ number 5ကိုလေးလာမယ်ဆင်းနေ number 5ကပါတယ်တော့subject verb object complement အဲ့တော့ဒီ subject verb object complement ဆိုတာဒါကသင်္ကေတပဲရှိသေးတယ်ဒီပုံမှာရှာလို့မရဘူးတကယ်လက်တွေ့စာကြောင်းနဲ့ clean များဒီမှာရှာရမယ်မင်းတို့เนาะအဲ့တော့လက်တွေ့စာကြောင်းမှာ we make ula present ဆိုတာ number 5ဆင်းနေမယ်မဟုတ်လားဗျာအဲ့တော့ we ရပါလေဖြစ်မလဲ subject verb make က verb ula က object present က complement ဒါဆိုရင် subject နဲ့မှာ we ဆိုတာဆရာတို့တွေ့ထားတယ် we ဒီ noun လား verb လားအကြည့်လား noun အတိအကျပြောရင်ဘယ်လို noun မလားဗျာအဲ့တော့ noun နဲ့ pronoun နဲ့ကသူတို့အမျိုးရင်းလို့ပြောထားတယ်တိန်နဲ့ဝင်လိုက်ထွက်လိုက်လို့လို့မရအောင်လားဗျာဒါဆိုရင် subject နဲ့မှာ blue ရှိရမလဲ noun ရှိရမယ်ဒါဆိုတနေရာတွေ့တယ်ခင်ဗျာ noun ဟဲ့မှာ verb တွေ့တယ်နောက်တစ်ခုက object နဲ့မှာ ula ဆိုတာတွေ့တယ်အဲ့တော့ ula ဒီ noun လား verb လားအခြေတည်းလား noun ဘာဖြစ်လို့ noun လဲ noun is a name ပေါ့ဗျာခင်ဗျာမှန်တာဒါဆိုရင် object နဲ့မှာလည်း noun ရှိသေးတယ်ဒါတနေရာတွေ့တယ်နောက်က complement မှာရတော့ president ဆိုတာတွေ့တယ် noun လား verb လားအခြေတည်းလား noun ဘာဖြစ်လို့ noun လဲ noun is a name ပဲဥက္ကဋ္ဌအတွင်းမှုအတင်းသားအကုန်နောင်းပါပဲဗျာခါလာဆိုရင် complete member လဲ claim များ noun ဆိုတာသွားတွေ့ရမယ်အဲ့တော့ဆင်းနေတဲ့ကြောင်မှာ noun ဖြစ်နေတာဘယ်နည်းရလဲ complete ဘယ်နားမှာလဲ subject object complete အဲ့ဒီ subject object complete ဝင်လာမယ် phrase verb phrase ခေါ်မလဲ noun phrase အဲ့တော့ noun phrase ဘယ်နည်းရဖြစ်နေလဲ complete ဘယ်နည်းမှာလဲ subject object complete ဟုတ်ပြီအဲ့ subject object complete ဝင်လာမယ် phrase ကို noun phrase ခေါ်တယ်ဒီတဲ့ပို့ရှိနိုင်မလားမဖြစ်နိုင်ဘူးဒါဆိုရင် noun phrase သုံးနေရရှာလို့တွေ့ပြီလားဒါဆိုရင် clear မြန်မာဖြစ်သေးတဲ့အတွက်မြန်မာလိုဘာသာပြန်ဖို့ဆရာတို့စဉ်းစားအောင်မယ်လေအဲ့တော့စဉ်းစားဘာသာပြန်တဲ့ခါမှာဘယ်လိုပြန်မလဲဆိုဆရာတို့ subject ကစာစဉ်းစားမယ် subject ကိုမြန်မာလိုကတ်တားလို့မခေါ်ဘူးလားအဲ့တော့ကတ်တားရဲ့နောက်ဆက်ကိုကလေးများမသိရင်ဘာသာပြန်လို့မရဘူးအဲ့ကတ်တားရဲ့နောက်ဆက်ကဘာလဲဒီကမှာကဆရာတို့ဗမာစကားသင်တာမဟုတ်ဘူးအင်္ဂလိပ်စကားသင်တာဖြစ်တဲ့အတွက်ဒီကမှာကများလွန်းတယ်တစ်လုံးပဲယူလိုက်ပါဒီလို့ပြန်လိုက်နော်အဲ့တော့ subject တွေဆရာတို့ဘာနဲ့အတိအပြည့်ကောက်အောင်လဲဒီနဲ့ကောက်ဟဲ့ဒီ object ကမြန်မာလိုကံဖို့မလားကံဖို့ကနောက်ဆက်ကဘာလဲ
ဒါဆိုရင် object ကိုတွင်ဘာနဲ့ကောင်းကိုနဲ့ကောင်းအဲ့ဒီမှာကျွန်တော်တို့ဒီဥလာကိုဥခရခန့်လိုက်သည်လို့ဆိုတော့ complement ကိုဘာနဲ့ဆုံးသတ်လိုက်လဲဒါဆိုရင် complement တွင်ဘာလို့ဘာနဲ့ကောင်းဒီနဲ့ကောင်းဟုတ်ပြီဒါဆိုရင် subject တွင်ဘာနဲ့ကောင်းဒီနဲ့ကောင်း object ကိုကိုနဲ့ကောင်း complement ကိုဒီနဲ့ကောင်းဟုတ်ပြီဒါဆိုရင် claim များ non phrase ကို၄လက်ချက်တာပြီးအတိပဲလက်ကောက်တာပြီးဆိုလက်တွေ့ရေးရမယ်ကဲဒါဆိုအခုလက်တွေ့စရာ non phrase ရေးပြမယ် it tall young beautifulGirl, my sister. A tall, young, beautiful girl is my sister. Can I say, don't claim your papa? A tall, young, beautiful girl is my sister. Hello, a tall, young, beautiful girl is my sister, ma. Say, don't claim your omens or a fly bee.အော်မင်းဇော်ဖတ်ပြီးစာကြောင်းညောင်းအင်္ဂလိပ်စာကြောင်းညောင်းဆုံးတာနဲ့ဆရာတို့ဘလို့ရင်ရှာမလဲအဲ့တော့စာကြောင်းတော့မှာ subject တွေ body object တွေမတွေ့နိုင်ဘူးလားအဲ့ဒီအဲ့ဒီ subject ဘာ object တွေမှာဘလို့အရေးကြီးဆုံးလို့လည်းအရင်ရှာရမယ်သူ့ကိုအရင်ရှာပြီးမှကျမ်းစာတွေကိုလိုက်ပြီးတော့ဆရာတို့ရှာမယ်အဲ့တော့မှစာကြောင်းညောင်းဆရာတို့ပြီးပြီးပြန်နားလည်မှာဖြစ်တယ်အဲ့တော့စာကြောင်းညောင်းမှာ subject body object တွေ complement တွေတွေ့လိုက်မယ်အဲ့ဒီမှာဘယ်သူဒီအရေးကြီးဆုံးလို့ထင်ပါမလဲအဲ့တော့ဘယ်သူအရေးကြီးဆုံးလို့ဆိုတော့ claim များတွေ့လို့ရှင် subject လည်းအရေးကြီးတယ်လို့မပြောနိုင်ဘူးလားဘာလဲဘာလဲအရေးကြီးတယ်လို့မပြောနိုင်ဘူးလားဘာကြောင့်လဲဆိုတော့ subject ကလည်းစာကြောင်းညောင်းမှာပါနေတယ် verb ကလည်းစာကြောင်းထဲမှာပါနေတယ်ဒါဆိုရင် venus subject နဲ့ van เนี่ยအပြိုင်မနေဘူးလားဘသူအားကြီးလဲလို့ဆရာစမ်းကြည့်အောင် camera လို့ပြောရင်စာကြောင်းမဖြစ်ဘူးလားဗျာဖြစ်တယ်အဲ့မှာ camera မှာ subject ပါလားမပါဘူးဒါဆိုရင် subject မှာပါပဲဆင်းနေရေးလို့မရဘူးလားဒါဆို subject နဲ့ van เนี่ยအားပြိုင်ဘလူပို့အရေးကြီးဘလူပို့ပြီးတော့အားကြီးလဲအဲ့တော့ verb ကပို့ပြီးတော့အရေးမကြီးဘူးလားဗျာဒါကြောင့်မလို့စာကြောင်းထဲမှာလည်း verb ကပါနေတယ် subject နဲ့ van เนี่ยအားပြိုင်တော့လည်း verb ကပို့အရေးကြီးတဲ့အတွက်စာကြောင်းထဲကြောင်းဆရာတို့ဖတ်ပြီးတာနဲ့ဘလောက်ပဲရှိရှိဘလူအရင်ရှာမလဲဘတ်ကိုရင်ရှာရမယ်ကဲဒါဆိုလို့ရှိရင်အခု A thought young beautiful girl is my sister မှာဘတ်ကိုရှာလို့ရလားအဲ့တော့ဘတ်ကဘယ်လိုလဲ is အေးဟုတ်ပြီ is ကမှန်ပါတယ် is ပါအဲ့တော့ဘတ်ကိုရှာလို့ရရင် subject ရှာလို့မရဘူးလားမှန်ပါတယ်အဲ့တော့ subject ကဘယ်နားမှာလဲဘတ်ကရှေ့မှာဟဲ့ဒီမြေပုံလေးမှတ်ထားပါခင်ဗျာအဲ့တော့ဘတ်ကရှေ့မှာ subject ဆိုတာရှိပါတယ်ဒါဆိုလို့ရှိရင်ဟဲ့တော့ subject ကိုကြည့်လိုက်တော့ A thought young beautiful girl ဆိုတာရှေ့ကြီးဖြစ်နေလို့လားပြေဟုတ်ပြီအဲ့တော့ A thought young beautiful girl is girl ဒီ subject ဖြစ်နေတယ်အဲ့တော့ subject က၃လုံးလုံးဖြစ်နေဘူးလား၃လုံးလုံးဖြစ်နေ phrase မလားကွာအဲ့တော့ subject မှာရှိတဲ့ phrase ဘာ phrase လဲ non phrase အဲ့တော့ subject မှာရှိတဲ့ non phrase ဘာနဲ့အဓိပ္ပာယ်ကောင်းမလဲဒီနေ့ပါဟုတ်ပြီအဲ့ဒါဆိုရင်အရက်ရှိပြီးငယ်ပြီးချောတော့မင်းကလေးသည်ကျမညီမလေးဖြစ်ပါသည်အဲ့တော့ဆရာတို့ object နဲ့ပို့ရင်ဘာနဲ့ကောင်းမလဲကိုနဲ့ကောင်းမယ် I saw it all young beautiful girl အရက်ရှိပြီးငယ်ပြီးချောတော့မင်းကလေးကိုကျမတွေ့ခဲ့ပါသည်မြောက်လားဗျာအဲ့ဒါဆိုရင်အခုကလေးများ subject နဲ့မှာလည်းတွေ့ပြီ non object နဲ့မှာလည်းတွေ့ပြီဟာဒီ complement မှာ non phrase ရှိနေလားဘာကြောင့်ရှိတာလဲ noun ရှိတယ် noun ရှိရင် noun phrase ရှိမှာပေါ့ကဲဒါဆိုလို့ရှိရင်အခုဆရာဒီစာကြောင်းမှာတိဆောက်ပြမယ် beauty parlor makes mala beautiful girl ပြန်ယူမယ် beauty parlor makes mala beautiful girl အဲ့တော့ beautiful girl ဆိုတော့ beautiful ရဲ့ girl နှလုံးတွေ့လို့ရှိရင်ဒါ phrase မလားဗျာအဲ့ phrase ကြီး complement မှာမရှိဘူးလားဗျာဒါဆိုဘာ phrase လဲဗျာ noun phrase ကဲဒါဆိုလို့ရှိရင် noun phrase ဘာနဲ့ကောက်လဲဒီနဲ့ကောက်တယ် beauty parlor ဒီမလားကိုမင်းမချော်လေးဖြစ်စေသည်ကဲဒါဆိုရင်ခင်ဗျာအခု noun phrase ၃နေရာရှာလို့တွေ့သွားပြီလားဘယ်နှားနေမှာလဲSubject, object, complement. ဟဲ့ subject နဲ့မနေဘာနဲ့ကောင်းဒီနဲ့ကောင်း object ကိုကိုနဲ့ကောင်း complement ကိုဒီနဲ့ကောင်းအဲဟုတ်ပြီကဲဒါဆိုလို့ရှိရင်သူ့မှာပုံသဏ္ဍာန်ရှင်းဖြစ်စရာတော့နည်းနည်းစစ်စစ်ကြည့်အောင် it all young beautiful girl မှာဆရာ thought ပြောမယ်အရန် beautiful girl လို့ပြောတဲ့အတွက်စာကြောင်းပြတ်ပါသလားမပြတ်ပါဘူးဟုတ်ပြီဒါဆိုလို့ရှိရင်ဆရာရန်ထပ်ပြုတ်လိုက်အောင်မယ်ဗျာ a beautiful girl လို့ပြောတဲ့အတွက်စာကြောင်းပြတ်အောင်မလားဒါဆိုရင်စာကြောင်းအဲ non phrase မှာစာကြောင်းမှာသကလုံးနေအတိအရေးအတွက်အတိကြရှိပါလားရှိပါဘူးအဲမင်းညာရှင်ရှိသလောက်ဘုဒ္ဓရာရှင်ရှိသလောက်ထည့်လို့မရဘူးလားဗျာဟုတ်ပြီအဲ့ဒါ non phrase ရဲ့ထူးခြားချက်ပါကဲ non phrase ကိုဘာနဲ့ claim များထပ်ပြီးတော့ဖွင့်လို့ရသေးလဲဆိုရင် wh နဲ့ဖွင့်လို့ရတယ်ဘာနဲ့ဖွင့်မလဲ wh ဆိုတာဝင်းနေဟွက်တွေဝိုင်းနေကိုခေါ်တာပါ claim များအဲ့တော့ဝင်းနေဟွက်တွေဝိုင်းနေနဲ့လဲဆရာတို့ non phrase ဖွင့်လို့ရပါတယ်ကဲအဲ့ဒါဆိုရင်ဒီမှာကြည့်အောင် I don't knowWhat to do? ကဲအဲ့စာကြောင်းလေးဖတ်ပြီးဖတ်ပြီးပါ I don't know what to do ဟုတ်ပြီအဲ့ I don't know what to do မှာ verb ကိုရှာလို့ရပါသလားဘယ်လိုလဲ verb No KNOW know က verb ပါဟုတ်ပါပြီ subject က I အဲ့တော့ verb နောက်မှာ what to do ဆိုဆရာတို့သွားတွေ့တယ်အဲ့တော့ verb နောက်မှာလိုက်တာဟာ object လည်းဖြစ်နေတယ် complement လည်းဖြစ်နေတယ် object ကလည်း noun ပဲ complement ကလည်း noun ပဲဒါမဲ့ noun တော့ do တော့လည်းပဲအတိပဲ do ပါသလားတူပါဒါဆိုရင်အဲ့ verb နောက်ကလိုက်တဲ့ what to do noun နေရာမှာ object နေရာမှာလား complement နေရာလားအတိကြသိဖို့မလိုဘူးလားဗျဟုတ်ပြီဒါ object ပါဒါ complement ပါဆိုတာဘလို့ဘုံမတည်လဲ verb ဘုံမတည်လဲအဲ့တော့ verb ကကံလို့ရင် object ဖြစ်မယ်ကံမလို့ရင် complement ဖြစ်မယ်အဲ့တော့ဥပမာပြောမယ်ဆိုရင် I eat ကျွန်တော်စားတယ် a piece of cake အဲ့တော့ဘာလို့စားတာလဲ cake မို့တစ်ချက်ကိုစားလိုက်တယ်အဲ့တော့စားခြင်းခံရတာဖြစ်တဲ့အတွက် a piece of cake ဒီ object ဖြစ်ပါတယ် I am ကျွန်တော်ဒီဖြစ်ပါသည်ဆိုတော့နောက်က object မလို့လေမပြည့်စုံတာပဲရှိတယ်အဲ့ဖြစ်ပြရမယ် I am a teacher I am a student မရောက်လားဗျာခင်ဗျာဆိုလို့ရှိရင်အခုမှ I don't know ကျွန်တော်မသိဘူးဆရာဘာလို့မသိတာမင်းကကျွန်တော်သိတယ်ဘာလို့သိတာလဲအဲ့တော့ hey what do do ဒီတိချင်းခံနေနေမှာမနေဘူးလားဗျာဒါဆိုရင် तू ဒီ complement လား object လား object ဟုတ်ပြီ object ဒါဆိုရင် what do do ဒီ object နေရာရောက်နေတယ်အဲ့
တော့ object နေမှာရောက်နေတယ်ဟွက်တူတူကသုံးလုံးလုံးဖြစ်နေတော့ phrase မဟုတ်လားဗျာအဲ့တော့ object နေမှာရောက်နေတဲ့ phrase ဒီဘာ phrase လဲဗျာ noun phrase အဲ noun phrase ဟုတ်ပြီ object မှာ noun phrase ကိုဘာနဲ့ကောက်ပါသလဲခုနဲ့ပါဟုတ်ပြီဟွက်တူတူဘာလို့ရမယ်ဆိုတာကိုကျွန်မလည်းမသိဘူးဆရာကြီးကဲဒါဆိုရင်ဘယ်နေမှာလို့မှမသိပါဆိုရင်ဟွက်နေမှာဟွေးရလေးအစားထိုးလိုက်ပေါ့ဘယ်ချင်းဆိုရင်ဝင်းပေါ့ဘယ်လိုဆိုရင်ဟောင်းပေါ့ဘာကြောင့်ဆိုရင်ဝိုင်းပေါ့ကဲဒါဆိုရင်ဒါလေးကိုတစ်ခေါက်လောက်ပြန်ကြည့်ပါဘာလို့မှမသိဘူးဆရာကြီး I don't know what to do. ဘယ်နေရာမှာလို့မှမသိပါ I don't know what to do. ဘယ်ချင်းလို့မှမသိပါ I don't know what to do. ဘယ်လိုလို့မှမသိပါ I don't know how to do. ဘာကြောင့်လို့မှမသိဗျာ I don't know what to do. အဲ့လိုနဲ့ phrase တွေအများကြီးကျက်တယ်လို့ဖွက်လို့ရပါတယ်အဲ့ဒါ noun phrase တွေပါအဲ့ what to do ဒီမှာ object နေရာမှာဆရာ subject နဲ့ပို့ရောမဖြစ်နိုင်ဘူးလားဗျာဖြစ်နိုင်ပါတယ် what to do is my problem အဲ့တော့ဘာလို့ရမှာဆိုတာကျွန်တော်အခက်ခဲပဲဆရာကြီးကဲဒါဆိုလို့ရှိရင်အခုဆရာ noun phrase ကိုဆွေးနွေးလိုက်တာမြင်လိုက်လားဗျာအဲ့တော့ noun phrase ဖြစ်နေတာဘယ်နေရာရှိလဲ3နေရာဘယ်နေရာတွေမှာလဲ subject object complement ဟုတ်ပြီအဲ့ subject object complement ဝင်လာမဲ့ phrase ပါ phrase ခေါ်လဲ noun phrase noun phrase ခေါ်တယ် subject နေမှာနေဘာနဲ့ကောက်ဒီနေပါ object ကို complement ကို3နေကောက်ဒါပါပဲဗျာကဲအဲ့ဒါဆိုရင် noun phrase ကိုခလေးများနားလိုက်သွားပါပြီ